အားလုံးမင်္ဂလာပါခင်ဗျာဒီဘက်ချင်းစီတိုင်းဗုဒ္ဓနေ့ devotional စီစဉ်နေပြည်တော်မှာပြန်လည်ကြိုဆိုနှုတ်ဆက်ပါတယ်အရောက်တိုင်းပေါ်နဲ့ဖခင်ညီအစ်ကိုချင်း Shalom ရှိ ਉਸ ော်တက်ရောက်ပါစေလို့ဒီနေ့ပြည်တော်မှာနှုတ်ခွန်းဆက်အားလုံးကိုဆုတောင်းကောင်းချီးပေးပါတယ်ယနေ့ရက်ဝေးကနေပြည်တော်မှာဒီဘက်ချင်းစီတိုင်းဆင်ခြင်ခွင့်ယူကြသောယုံကြည်သူများအထူးပဲကျေးဇူးတင်တာဖြစ်တယ်ဒီတစ်ပတ်ဗုဒ္ဓနေ့မှာတော့ကျွန်တော်ရှင်ရကုတ်ခန်းကြီး၄အငယ်၈ကအကြောင်းကိုခြေပြုပြည်တော်မှာအတွင်းလူကိုတိဆောက်သွားဖို့ဖြစ်ပါတယ်မိသားစုများယုံကြည်သူများအားလုံးကိုစင်ချင်ခွန်အားပေးကြင်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့အသက်တာဒီနေ့ရက်စဉ်တိုင်းကျွန်တော်ဝိညာဉ်ရေးအနိုင်တိုက်ပွဲဆင်နွှဲရသောလူများဖြစ်တယ်။အဲ့ဒါကိုတော့အားလုံးမှတ်သားစေချင်တယ်။ကျွန်တော်တခါတလေကျွန်တော်တို့ကနေပြည်တော်မှာမတိုက်ပေမဲ့လည်းကျွန်တော်ရန်သူဒီမနာမနေကျွန်တော်တို့ကိုအစင်မြတ်တိုက်ခိုက်သောရန်သူဖြစ်တယ်ဆိုတာအားလုံးကိုသတိချက်စေချင်တာဖြစ်တယ်။ဒီအသက်တာမှာယုံကြည်သူရဲ့လို့ဖြစ်လာတဲ့အခါမှာတခါတလေကျွန်တော်ဝိညာဉ်ရေးရမှာတခါတလေတကယ်ကို fire ဖြစ်တဲ့ချိန်ကျွန်တော်ခံစားတဲ့ချိန်ရှိသလိုတခါတလေဘာအကြောင်းရဲ့မှမဟုတ်ပဲနဲ့ဘာရဲမှမဟုတ်ပဲနဲ့ကျွန်တော်တခါတည်းdown hill မှာကျွန်တော်သွားပြီးတော့မှကျန်းစာလည်းမဖတ်ချင်တော့ဘူးဆုလည်းမတောင်းချင်တော့ဘူးယုံကြည်သူတွေနဲ့တောင်းမှမိသားမဖွဲ့ချင်တော့တဲ့ချိန်တွေကျွန်တော်များစွာရှိပါတယ်များစွာရှိပါတယ်ဘာကြောင့်လဲဆိုတော့တင်ဒီကျွန်တော်ဒီဝိညာဉ်လူဖြစ်တော့ကြောင်းဖြစ်တယ်တုတ်ပါတော့ကြောင့်ကျွန်တော်ဝိညာဉ်လူအတိုက်ခိုက်ခံရပြီဆိုရင်ကျွန်တော်ဝိညာဉ်လူအတိုက်ခိုက်ခံရပြီဆိုရင်ကျွန်တော်တို့အပြင်တရံဖြစ်တဲ့ကျွန်တော်စိတ်ဓာတ်မှာ reflect ဖြစ်လာတယ်ကျွန်တော်ခန္ဓာမှာတခါတလေ reflect ဖြစ်လာတယ်ကျွန်တော်များစွာကျွန်တော်ခံစားရတာဖြစ်တယ်အဲ့ဒါကြောင့်ထိုကဲ့သို့ကြုံတွေ့ရပြီဆိုရင်ထိုကဲ့သို့ကျွန်တော်တို့ဝိညာဉ်ရာနဲ့ပတ်သက်ပြီးတော့မှဘယ်အရာကိုမှအာတိတမရှိတော့ဘူးအရာသာမတွေ့တော့ဘူးဆိုရင်မိသားစုများဒီနှုတ်ကပတ်တော်နဲ့ပဲပြန်လည်ပြီးတော့မှခွန်အားပေးကြတာဖြစ်တယ်ဆာလန်ဇီယာဒါဝိဒ်ကပြောလဲဆိုတော့ဆာလန်50နဲ့နှစ်ထဲမှာသမင်တရေသည်တဲ့ရေစီးသောချောင်းကိုတောင်းတတကယ်တော့အကျွန်ုပ်ဝိညာဉ်သည်အကျွန်ုပ်ဝိညာဉ်နေကျွန်တော်ရဲ့စိတ်သက်တယ်လို့မပြောဘူးအကျွန်ုပ်ခန္ဓာသည်လို့မပြောဘူးအကျွန်ုပ်ဝိညာဉ်နေဘာကြောင့်လဲဆိုတော့တင်းသည်ကျွန်တော်ဒီဝိညာဉ်လိုဖြစ်သောကြောင့်ဖြစ်တယ်ဝိညာဉ်လိုဖြစ်တော့ကြောင်းဖြစ်တယ်အကျွန်ုပ်ဝိညာဉ်သည်တဲ့ကိုတော်ကိုတောင်းတတယ်တချက်စင်ချင်းရမှာကတမင်တွေဆိုတာကအချိန်တိုင်းသူတို့ကရေစာပြီးတော့မှရေစာမှုတ်နေတာမဟုတ်ဘူးသူတို့က condition တစ်ခုပဲရှိတယ်အဲ့ဒီတမင်တွေဆိုတာကရန်သူတွေရဲ့လိုက်ခြင်းတနည်းအားဖြင့်ကြံတဲ့သူတို့ကိုကိုက်စားဖြစ်စည်းနိုင်တဲ့တားကောင်တွေရဲ့လိုက်ခြင်းကနေပြီးတော့မှအသက်လူယုံကံပြီးတော့မှထွက်ပြေးနေရတဲ့ချိန်မှသာလျှင်သူတို့ရဲ့ရေတက်ခန်းချောက်ပြီးတော့မှအဲ့ဒီချိန်မှသာလျှင်ရှာထွက်ပြီးတော့မှရေတွေကိုရေချောင်းရေတွေကိုသူတို့ကအထူးပဲတောင်းတာဖြစ်တယ်အထူးပဲတောင်းတာဖြစ်တယ်ဒီနေ့မိသားစုများတင်းရဲ့စိတ်ဓာတ်ကတော့ okay ဖြစ်ရင်ဖြစ်မယ်ခန္ဓာကတော့ okay ဖြစ်ရင်ဖြစ်မယ်ပြန်ပြောပါမယ်ကျန်းစာဖတ်ခြင်းစိတ်လည်းမရှိတော့ဘူး fellowship လုပ်ခြင်းစိတ်လည်းမရှိတော့ဘူး suit down ခြင်းစိတ်လည်းမရှိတော့ဘူးဝိညာဉ်ရေးရာ၌ဘာဆိုဘာမှအရသာမတွေ့တော့ဘူးဆိုရင်တင်းရဲ့ဝိညာဉ်သည်တမင်တရေတွေကအလိုက်ခံတဲ့အခါမှာချောင်းရီကိုတောင်းတတလို့ပဲဖယားသခင်ရဲ့မျက်မှောက်တော်ဖယားသခင်နှုတ်ကပတ်တော်ဖယားသခင်စကားတော်ဖယားသခင်အတန်တော်ဖယားသခင်တို့ထိချင်းအထူးပဲတင်းရဲ့အသက်တာ၌လိုအပ်နေပြီဆိုတာကိုပြန်လည်ပြီးတော့မှဒီနေရာမှာဒီနေရာနဲ့ပြီးတော့မှအထူးပဲတိုက်တွန်းပြီးတော့မှနိုးစော်ချင်တာဖြစ်ပါတယ်အဲ့ဒါကြောင့်ထိုကဲ့သို့ခံစားပြီဆိုရင်နှုတ်ကပတ်တော်မှာဒီလိုအဖြစ်ပေးထားပါတယ်ရှင်ရကုတ်ခန့်ကြီးလေးအငယ်ရှစ်ထဲမှာဖယားသခင်၌ချင်းကတ်ကြလော့တုတ်ပြုတ်လျင်သင်တို့၌ချင်းကတ်တော်မူလိမ့်မည်ဖယားသခင်နဲ့ချင်းကပ်ပါတဲ့တခါတည်းကျွန်တော်ရဲ့တက်တာမှာထိုးခဲ့တော့အားနေတဲ့အခါမှာဖယားသခင်ကပဲကိုယ့်ကိုလာပြီးတော့မှချော့သိတော့မလို့လို့ကိုယ့်ကိုလာပြီးတော့မှကိုရှိတော့ညာမှာပဲအလိုလိုက်ပြီးတော့မှလာပြီးတော့မှဖယားသခင်ကကြွလာတော့မလို့တခါတည်းယုံကြည်သူများခံစားတတ်တယ်မဟုတ်ဘူးမိသားစုများထိုးခဲ့တော့ခံစားပြီးဆိုရင်ဖယားသခင်ကပြောလို့ဆိုငါထန်တော့ငါသားချင်းကပ်စမ်းပါလာစမ်းပါရှာဖွေစမ်းပါစကားလာပြောစမ်းပါလို့ကျွန်တော်ကိုအမြဲတမ်းကြိုဆိုတော့ဖယားသခင်ဖြစ်တယ်ထိုးခဲ့တော့ဖယားသခင်ထံမှာချင်းကပ်ပြီးဆိုရင်တဲ့နောက်ကြောပေးတဲ့ဖျားမဟုတ်ဘူးကျွန်တော်တို့ကိုကျွန်တော်တို့ကိုဆုံးမဖို့အဆောင်နေတဲ့ဖျားမဟုတ်ပဲနဲ့ထိုကဲ့သို့ဖျားသခင်မျက်မှောက်တော်မှာတိုးဝင်ပြီးတော့မှဆုတောင်းခြင်းနဲ့တိုးဝင်တဲ့အခါမှာကျွန်တော်တကားပိတ်တာဖြစ်ဖြစ်ကိုတယောက်တည်းနေတဲ့ချိန်ဖြစ်ဖြစ်ကိုကိုွယ်ခြင်းနဲ့ဖျားသခင်မျက်မှောက်တော်ကိုစားငါပြီးတော့ပြန်လဲတိုးဝင်တဲ့အခါမှာတနည်းအားဖြင့်ဒီလိုတာမန်ဆုတောင်းနေတာပဲဆရာရဲ့တာမန်ဆုတောင်းနေတာပဲဒါပေမဲ့အတွင်းလူလုံးဝလွတ်မလာဘူးအတွင်းလူမငြိမ်သက်လာဘူးကျွန်တော်မပေါက်ပါလာဘူးဒီတိုင်းပဲထုံထုံထိုင်းထိုင်းနဲ့ပဲတောက်လျှောက်သွားနေတာကြာနေပြီအားလုံးကိုအားပေးခြင်းအစာရှောင်လိုက်ပါအစာရှောင်ပြီးတော့မှတရက်ဖြစ်ဖြစ်သုံးရက်ဖြစ်ဖြစ်ငါးရက်ဖြစ်ဖြစ် at least ပြန်ပြောပါမယ်တရက်ဖြစ်ဖြစ်သုံးရက်ဖြစ်ဖြစ်ငါးရက်ဖြစ်ဖြစ်ဖယားသခင်ရှေ့မှာကိုယ့်ရဲ့ကာယသတ်မှတ်ခြင်းအစာတောက်သတ်မှတ်ခြင်းအမြင်အာရုံတွေရဲ့သတ်မှတ်ခြင်းကျွန်တော်တို့ကြံတဲ့အရာအားလုံးကိုဖယ်ရှားပြီးတော့မှကိုယ်ကာယသတ်မှတ်ခြင်းအားလုံးစွန့်ပြီးတော့မှပြန်ပြောပါမယ်တရက်ဖြစ်ဖြစ်သုံးရက်ဖြစ်ဖြစ်ငါးရက်ဖြစ်ဖြစ်အစာရှောင်ခြင်းနဲ့သူ့ထံတို့တိုးဝင်ခြင်းကစမ်းပါအဲ့ဒီထုံထိုင်းခြင်းတွေထိုင်းမိုင်းခြင်းတွေစိတ်မပါခြင်းတွေယော့ရဲခြင်းတွေဝိညာဉ်ရနဲ့ပတ်သက်တဲ့လုံးဝအာတိတမရှိတော့တဲ့အရာ
အားလုံးအဲ့ဒီအစာရှောင်တဲ့ကာလမှာဝိညာဉ်တော်ကနေပြီးတော့မှပြန်လဲစေးကြောပြီးပြီးတော့မှအရင်တုန်းကတောက်လောင်ခဲ့တဲ့အရင်တုန်းကစိတ်ပါခဲ့တဲ့အရင်တုန်းကအားတက်ခဲ့တဲ့အရင်တုန်းကရှိခဲ့တဲ့မြတ်တာအသက်နဲ့ဖယားသခင်အသက်ရဲ့အသက်တာကိုပြန်လဲပြီးတော့မှဆွဲခေါ်ပြီးတော့မှတို့ထိစကားပြောခြင်းအင်အားဖြင့်စေခြင်းတော့ဘုရားသခင်ဖြစ်တယ်ဆိုတာကိုဤနှုတ်ကပတ်တော်နဲ့အရောက်တိုင်းကိုခွန်အားပေးတိုက်တွန်းခြင်းတာဖြစ်တယ်အဲ့ဒါကြောင့်မိသားစုများဘုရားသခင်အလိုတော်ကလေသင်ရဲ့အသက်တာကိုရွှေလင်းယုံနေလို့ပဲအတောင်အသက်တွေအာအင်အသက်တွေယူပါယုံအသက်တွေနဲ့အမြဲတမ်းသူ့ရဲ့နိုင်ငံတော်ဖို့လုံးကအားကြီးစော်နဲ့သွာလာစေခြင်းတော့ဘုရားသခင်ဖြစ်တယ်။သို့ပေမဲ့လည်းထိုကဲ့သို့သွာလာနေတဲ့ကာလမှာအစမှကျွန်တော်ပြောတဲ့ကျွန်တော်တို့ဝိညာဉ်လူဖြစ်သောကြောင့်နေ့ရက်စဉ်တိုင်းအပြင်ကနေသတင်းဆိုတဲ့အဖြစ်အမျိုးစုံသောတိုက်ခိုက်ခြင်းတွေအဖြစ်အမျိုးစုံသောစုံစမ်းခြင်းတွေအဖြစ်ကျွန်တော်တို့ဝိညာဉ်လူကိုအမြဲတမ်းဆွဲချဖို့လို့ကျွန်တော်ရန်သူအမြဲတမ်းအစဉ်သိရှိတယ်ဆိုတာကိုအင်အားအင်အားကျွန်တော်တို့တတိထားပြီးတော့မှတတိထားပြီးတော့မှဘုရားသခင်ကိုအမြဲတမ်းတိုးဝင်ချင်းကတ်တတ်တယ်ဆိုရင်ဘုရားသခင်ဘက်ကိုဦးလဲတတ်တယ်ဆိုဘုရားသခင်ဘက်ကိုပြန်လဲပြီးတော့လာတတ်တယ်ဆိုဘုရားသခင်နေအဲ့ဒါတဲ့အားလုံးကိုကြော်လွှားနိုင်ဖို့လို့ကအမြဲတမ်းအင်သက်အားသက်နဲ့အမြဲတမ်းဖြစ်စီဖို့လို့ကကျွန်တော်တို့ကိုစောင့်တော့ဘုရားသခင်ဖြစ်တယ်ဆိုတော့အလုံးကိုဒီဘုဒ္ဓနေမှာအထူးပဲခွန်အားပေးတိုက်တွန်းခြင်းတာဖြစ်တယ်အားကြောင့်မိသားစုများပြန်ပြောပါမယ်တကယ်လို့အသက်တာမှာဝိညာဉ်ရ၌ပြောပါတယ်ဝိညာဉ်ရ၌ထုံထိုင်းလာပြီဆိုရင်ဝိညာဉ်ရလည်းစိတ်မပါတော့ဘူးဆိုရင်ဝိညာဉ်ရ၌ဘာဆိုဘာမှအယတာမတွေ့တော့ဘူးဆိုရင်ဘာဆိုဘာမှလှုပ်ချင်တဲ့စိတ်မရှိတော့ဘူးဆိုရင်သင်ရဲ့ဝိညာဉ်လူတွေသင်ရဲ့အတွင်းလူတွေရန်သူရဲ့ရန်သူမာနစာတန်ရဲ့ဝိညာဉ်ဆိုးလောကရဲ့တိုက်ခိုက်ခြင်းကိုအကြီးကျယ်ခံရပြီမလို့သင်ရဲ့အတွင်းလူတွေဖယားသခင်ကိုတမင်တရေတွေကချောင်းကိုတောင်းသားတကယ်တော့ဖယားသခင်မျက်မှောက်တော်ကိုအထူးပဲတောင်းသားနေတဲ့နေပြီဖြစ်တော့ကြောင့်ဒီတိုင်းပဲမထိုင်ပါနဲ့ဒီတိုင်းပဲငေးငိုင်မနေပါနဲ့ဒီတိုင်းပဲမနေပါနဲ့ဆုတောင်းပါတာမန်ဆုတောင်းခြင်းနဲ့မရသေးဘူးဆိုအစာရှောင်ပါအဲ့ဒီအစာရှောင်ခြင်းထဲမှာကြီးမားသောလွတ်မြောက်ခြင်းဖယားသခင်မျက်မှောက်တော်ကသင်ကိုကြိုးဆိုနေတာဖြစ်တယ်အဲ့ဒီမျက်မှောက်တော်ထဲမှာတစ်ချက်လေးတိုးဝင်လိုက်ပြီဆိုရင်လေလူကပေးလို့မရတော့အရက်တည်းရဲ့အသေးစားတွေကပေးလို့မရတော့စေးဝါးတွေကပေးလို့မရတော့တငယ်ချင်းတွေကပေးလို့မရတော့ဘာစာပေကမှပေးလို့မရတော့အတွင်းလူငြိမ်သက်ခြင်းအတွင်းလူအသက်တော်ခွန်အားရရှိခြင်းပြန်လဲပြီးတော့မှအဲ့ထန်းနေပြီးတော့ဘုရားသခင်ဖြည့်ဆည်းပေးခြင်းတာဖြစ်တယ်အဲ့ဒါအကြောင်းဘုရားသခင်ပြောပါတယ်နောက်ဆုံးအနေနဲ့ဘုရားသခင်၌ချင်းကတ်ကြလော့တုတ်ပြုလင်ချင်းကတ်တယ်ဆိုရင်ထိုင်နေမဟုတ်တုတ်ပြုလင်ဆိုတာကထိုင်နေနဲ့မဟုတ်ဘဲနဲ့ချင်းကတ်လာပြီဆိုရင်အဲ့ဒါကိုပြောတာဖြစ်တယ်တုတ်ပြုလင်သင်တို့၌ချင်းကတ်မယ်ပြန်လဲချင်းကတ်လာတဲ့အခါမှာဒီတိုင်းပဲချင်းကတ်ယုံမဲ့ပုံမဲ့တဲ့ကျွန်တော်ကုံခန်းသွားတော့အားအင်းနဲ့အကုန်လုံးမျောလင်းချစ်တဲ့အားလုံးအချိနဲ့ချင်းနဲ့အားလုံးအားလုံးကိုအဲ့ဒီထဲကနေပြီးတော့မှပြန်လဲဖြည့်ဆည်းပေးမယ်ဘုရားသခင်ဖြစ်တယ်ဆိုတော့ဤမြလောက်နဲ့အားလုံးကိုတိုက်တွန်းခွာပေးချင်တာဖြစ်တယ်တကယ်လို့ခွာဖြစ်တဲ့ဆိုရင် share ပေးပါလာမယ့်ပတ်ဘုံတွင်ဒီချင်းပြန်တွေ့ရအောင်ရောက်တိုင်းဖျားရှင်ထုပဲကောင်းချီးပေးပါစေ။